Hello everyone အားလုံးပဲမင်္ဂလာပါဒီနေ့ဒီထဲသင်ပေးမှာကတော့ review exercise ပြန်လည်လေ့ကျင့်ခန်းဒီထဲတွေပြန်လည်လေ့ကျင့်ခန်းလေးတွေပြန်ပြီးတော့လုပ်ကြည့်ကြရအောင် words and word found words စကားလုံးနဲ့ word found စကားလုံးပုံစံလေးတွေ so words ကဘာလဲဆိုတော့ဒီထဲတွေက letters လေးတွေကိုစုထားတာကိုဒီထဲတို့က words လို့ခေါ်တယ် alphabet A to Z အဲ့ဒါလေးတွေက A letter B ကလည်း B တစ်လုံးနဲ့ဆို letters ဟုတ်တယ်မလား C တစ်လုံးနဲ့ဆိုရင် letters အဲ့ဒါလေးတွေကိုဒီထဲတို့က letters လို့ခေါ်ပြီးတော့ words ကဘာလို့ခေါ်ရဲဆိုတော့ letters လေးတွေပေါင်းထားတာကို words လို့ခေါ်တယ်ဥပမာ ant ant okay ant is word အဲ့မှာဆိုရင် A တစ်လုံးနဲ့ဆိုရင် A is a letter A က letter လေးဖြစ်တယ်So let's learn about the theory လေ့လာကြည့်ရအောင်เนาะ A choose the right word မှန်ကန်သောစကားလုံးကိုရွေးချယ်ပါတဲ့ choose ဆိုရွေးချယ်ရမယ်ဆိုတော့ဒီ theory ကအဲ့အောက်မှာဆိုရင်ကွင်းစာကွန်ပိတ်ထဲမှာ words လေးတွေ၃လုံးပေးထားတယ်အဲ့၃လုံးနဲ့ကမှဒီ theory မှန်တဲ့စကားလုံးကိုရွေးချယ်ရမယ် Okay number 1 we read blank every day to know what is going on in the worldအဲ့တော့ဒီထက်က blank sorry ခွန်းစာခွင့်မိထဲမှာရှိတဲ့ဟာလေးကိုဒီထက်အရင်ဆုံး words လေးတွေကိုအတိတ်ပဲပြန်ပြမယ်နော် A newspaper ကဘာလဲဆိုတော့သတင်းစာကိုပြောတာ B script ကဘာလဲဆိုတော့ဒီထက်တို့ကဇာညွန်ပြောတယ် C plays ရဲ့အတိတ်ပဲကပြစက်ကိုပြောတယ်အဲ့တော့ကဒီထဲတို့က we read every day to know what is going on in the world we read ကျွန်တော်တို့ကဖတ်ပါတယ် every day နေ့တိုင်းဘာကိုဖတ်တာလဲ to know what is going on in the world ကမ္ဘာပေါ်မှာဘာတွေဖြစ်နေလဲဆိုတာကို to know သိရင် every day နေ့တိုင်းကျွန်တော်တို့ကဖတ်ပါတယ်အဲ့တော့ဘာကိုဖတ်လဲဒီထဲတို့စဉ်းစားကြည့်အောင် okay နော်newspaper ဒီထဲတို့ကသတင်းစာကိုဖတ်ကြမယ် so the correct word is newspaper ဟုတ်တယ်နော်သတင်းစာကိုဖတ်မယ် we read newspaper every day to know what is going on in the world ကမ္ဘာပေါ်မှာဘာတွေဖြစ်နေလဲဆိုတာကိုသိရင်ကျွန်တော်တို့ကသတင်းစာကိုနေ့တိုင်းဖတ်ပါတယ် okay so number 2 The blank of the postman is to deliver letters and parcels. ဆိုတော့ကွင်းစာခွင့်ပိတ်ထဲက words လေးတွေကိုအရင်ဆုံးမြန်မာလိုအတိတ်ပဲပြောပြမယ်နော် part ဆိုတာကအစိတ်အပိုင်းပြောတာ duty ဆိုတာကတာဝန်ကိုပြောတာ rule ဆိုတာကအခန်းကဏ္ဍအဲ့တော့ the blank of the postman ကစာပို့သမားကတဲ့ is ဖြစ်ပါတယ် to deliver ဆိုတာပို့ဆောင်တာ okay နော်ဘာလေးတွေကိုပို့ဆောင်တာလဲ letters ဆိုတာစာလေးတွေ and letters and parcel ဆိုတာပစ္စည်းထုတ်ကလေးတွေကိုပို့ဆောင်နေတဲ့အဲ့တော့ပို့ဆောင်တာဆိုတော့စာပို့သမားရဲ့တာဝန်ပေါ့ဟုတ်တယ်မလား so the duty of the postman is to deliver letters and parcels စာပို့သမားရဲ့တာဝန်ကတော့စာရင်းလေးတွေရဲ့ parcel အထုပ်ကလေးတွေကိုပို့ဆောင်ရတာဖြစ်ပါတယ် Number 3 The boy won the scholarship because he was blank The boy ကောင်ကလေးက won အနိုင်ရရှိခဲ့ပါတယ် The scholarship ပညာသင်ဆု because he was ကောင်ကလေးကအနိုင်ရရှိခဲ့တယ် scholarship ကိုအနိုင်ရရှိခဲ့တယ်ဘာကြောင့်လဲဆိုတော့ okay เนาะအဲ့တော့ကွင်းစာခွင့်မိတ်ထဲက words လေးတွေကိုအရင်ဆုံးဘာသာပြန်ပြမယ်เนาะ kind ကျင်နာတော့ outstanding ထူးချွန်တော့ quick လျင်မြန်တော့အဲ့တော့ကောင်ကလေးက scholarship ကိုအနိုင်ရခဲ့ဆိုတော့သူကဘယ်လိုလူမျိုးဖြစ်နေလို့လဲဟုတ်တယ်နော်သူကထူးချွန်တဲ့လူမျိုးဖြစ်နေလို့ထူးချွန်တဲ့ကောင်လေးဖြစ်နေလို့ that the answer is outstanding the boy won the scholarship because he was outstanding
ကောင်ကလေးက scholarship ကိုအနိုင်ရရှိခဲ့ပါတယ်။ဒါကြောင့်လဲဆိုတော့သူကထူးချွန်တဲ့ကျောင်းသားတစ်ယောက်ဖြစ်နေလို့ Number 4 He is blank has written many songs and pieces of music. He is သူကဖြစ်ပါတယ် has written ရေးသားခဲ့တဲ့ many songs တခြင်းတွေအများကြီးနဲ့ pieces of music ဆိုတာဂီတအမျိုးအစားတွေကိုသူကရေးသားခဲ့တယ်ထုတ်လုပ်ခဲ့တဲ့သူကို teacher တို့ကဘယ်လိုမျိုးလို့ခေါ်ရလဲ Okay เนาะအဲ့တော့ a writer စာရေးဆရာ a writer စာရေးဆရာ composer composer ဆိုတာတခြင်းရေးဆရာကိုပြောတာ an actor တရုပ်ဆောင်မင်းသား so သူကတခြင်းတွေအများကြီးခဲ့တယ်တခြင်းတွေကိုဖန်တီးခဲ့တဲ့သူအဲ့လိုမျိုး teacher တို့ကဘယ်လိုခေါ်ရလဲ composer လို့ခေါ်တယ်တခြင်းရေးဆရာ He is composer has written many songs and pieces of music Okay เนาะသူကတခြင်းတွေအများကြီးရေးခဲ့တဲ့သူတခြင်းတွေအများကြီးရေးခဲ့တယ်တခြင်းတွေကိုဖန်တီးခဲ့တဲ့သူကို teacher တို့က composer စာရေးဆရာလို့ခေါ်တယ် He is composer has written many songs and pieces of music Okay number 5 Another word for perfect is blank Another word နောက်တစ်မျိုး for perfect ဆိုတာကပြည့်စုံတာကို teacher တို့ကနောက်တစ်မျိုးဘယ်လိုမျိုးခေါ်မလဲဆိုတော့ flawless အပြည့်ကင်းစင်တော့ flawless B useless ကအသုံးမကျတော့ Okay เนาะ hopeless ကမျှော်လင့်ချက်ကင်းမဲ့တော့အဲ့လိုမျိုးပြောချင်တာအဲ့တော့ another word for perfect ဆိုတော့ပြည့်စုံတာနဲ့ပြည့်စုံတာလိုမျိုးနောက်တစ်မျိုး teacher ကဘယ်လိုမျိုးလို့ခေါ်လဲဆိုတော့ဟုတ်တယ် flawless အပြည့်ကင်းစင်နဲ့ဆိုတော့ another word for perfect is flawless the answer is flawless B Give the right word မှန်ကန်သောစကားလုံးကိုပေးပါဖြည့်ပေးပါ The first letter is given to have you ပေးထားတဲ့အစစကားလုံးကကိုလက်ဖြည့်ရတွင်အသုံးဝင်လိမ့်မယ် Number 1 He is very as blank because his bicycle has been stolen He is very သူကအလွန်ကို because ဘာကြောင့်လဲဆိုတော့ his bicycle သူ့ရဲ့စပိန်က has been stolen သူ့ရဲ့စပိန်ကခုခံလိုက်ရတဲ့အတွက်သူကအလွန်ကိုဘာဖြစ်နေမှာလဲ as နဲ့စာရဲဆိုတော့သူကအလွန်ကိုဝမ်းနေနေရပေါ့ sad ဝမ်းနေတော့ he is very sad သူကအလွန်ကိုဝမ်းနေနေပါတယ် because ဘာကြောင့်လဲဆိုတော့ his bicycle သူ့ရဲ့စပိန်က has been stolen ခုခံရတဲ့အတွက်ကြောင့်He is very sad because his bicycle has been stolen. Number 2. The writer of this P blank is unknown. The writer စာရေးဆရာက is unknown ဆိုတာကအမည်မသိရဲ့စာရေးဆရာဖေဟာရဲ့အမည်မသိရဲ့စာရေးဆရာလေ P နဲ့စာရေးဆိုတော့ yes ဟုတ်တယ်နော် poem ကဗျာဒီကဗျာကိုရေးတဲ့စာရေးဆရာက is unknown အမည်မသိရဲ့စာရေးဆရာတစ်ယောက်ဖြစ်ပါတယ် The writer of this poem is unknown Number 3 He is studying and blank because he wants to become a doctor He is studying သူကလေ့လာနေပါတယ်သင်ယူနေပါတယ်တဲ့ and blankဒီ blank တရားဟာလေ့လာနေသင်ယူနေရပေါ့နော် because ဘာကြောင့်လဲဆိုတော့ he wants to become a doctor ဆရာဝန်တစ်ယောက် he wants to become ဆရာဝန်တစ်ယောက်ဖြစ်ချင်တဲ့အတွက်ကြောင့်သူကလေ့လာနေသင်ယူနေရဆရာဝန်ဖြစ်ချင်တဲ့အတွက်ကြောင့်သူကဘာကိုလေ့လာနေပါလဲဟုတ်တယ်နော် medicine ဆေးပညာကိုဆေးပညာ medicine ဆေးပညာ He is studying medicine ဆေးပညာကိုသူကလေ့လာနေပါတယ် because he wants to become a doctor ဆရာဝန်တစ်ယောက်ဖြစ်ချင်တဲ့အတွက်ကြောင့်သူကဆေးပညာကိုလေ့လာသင်ယူနေပါတယ် He is studying medicine because he wants to become a doctor Number 4 In his W blank the rich man left all his money to the poor The rich man ချမ်းသာကြွယ်ဝတဲ့လူကြီးက left ချန်ထားခဲ့ပါတယ် all his money သူရဲ့ပတ်စံတွေအများကြီးသူရဲ့ပတ်စံတွေအားလုံးကို to the poor ဆင်းရဲသားများအတွက် okay လားအဲ့တော့ in his W နဲ့စမယ်ဆိုတော့ဘာဖြစ်မှာလဲ teacher တို့ကworld နော် in his world သူရဲ့ဆန္ဒအရာချမ်းသာကြွယ်ဝတဲ့လူကြီးကသူ့ရဲ့ပတ်စံတွေအားလုံးကိုဆင်းရဲသားများအတွက်ချန်ထားခဲ့ပါတယ် In his world the rich man left all his money to the poor
Number 5. The highest A blank was given to the person who had done the greatest service for his country. Okay, now so one thing no? For his country, သူရဲ့နိုင်ငံအတွက် ဟုတ်လား the greatest service. The greatest service. The greatest service. အဲ့ဒါကဘာလဲဆိုတော့ဟုတ်တယ်နော် the greatest service ဆိုတာကအကြီးမားဆုံးသောတာဝန်အကြီးမားဆုံးသော service သူကအကြီးမားဆုံးသောတာဝန်ကို who had done ဆိုတာကသူပြီးခဲ့တယ်ဟုတ်လားအဲ့လူတယောက်ကပြီးခဲ့တယ်အဲ့တော့ teacher တို့ကသူ့ရဲ့နိုင်ငံအတွက်အကြီးမားဆုံးသောတာဝန်ကိုသူလှုပ်ဆောင်ခဲ့တဲ့သူကို teacher တို့ကဘာကိုပြီးမှလဲဟုတ်တယ်နော် the highest အမြင့်မားဆုံးသော highest အမြင့်မားဆုံးသောဘာဖြစ်မှာလဲ A နဲ့စာရယ်ဆိုဟုတ်တာပေါ့ award ဆုကိုအမြင့်မားဆုံးသောဆုကိုပေးအပ်ခြင်းပေးအပ်တယ်ဟုတ်တယ်နော်ဘယ်သူပေးရမှာလဲ to the person အဲ့လူတယောက်ကိုသူကဘာလုပ်ခဲ့ရလဲသူ့ရဲ့တိုင်းပြည်ကိုဟုတ်တယ်နော်အကြီးမားဆုံးသောတာဝန်ကိုလှုပ်ဆောင်ခဲ့တဲ့အတွက်အမြင့်မားဆုံးသောဆုကိုပေးအပ်လိုက်တာThe highest award was given to the person who had done the greatest service for his country. Number 6. Every year, the government spends large sum of M blank on education. Every year, နှစ်တိုင်းမှာ the government ကအစိုးရ spends အသုံးပြုပါတယ် large sum ပမာဏအများအပြားကိုဟုတ်တယ်နော် on of okay ဘယ်ပုံမှာအသုံးပြုမှာလဲ on education okay နော်ပညာရေးအတွက်ပညာရေးအပေါ်မှာပမာဏအများအပြားအသုံးပြုမယ်ဆိုတော့ပမာဏအများအပြားဒီထဲတော့ဘာဖြစ်မလဲ M နဲ့ဆိုင်ရဟာဟုတ်တယ်နော် many ပတ်စံဟုတ်လား large sum of many ပတ်စံပမာဏအများအပြား Every year, the government spends large sum of money on education. နှစ်တိုင်းအစိုးရကပညာရေးအပေါ်မှာပတ်စံပမာဏအမြောက်အများကိုအသုံးပြုပါတယ် Every year, the government spends large sum of money on education. Okay, let's go to number 7. They used D blank to blow up the old bridge. Emma, the old bridge ဆိုတာဟောင်းနေသောတရားဟောင်းနေသောတရား blow up ဖြတ်စည်းဖို့အတွက် okay လားသူတို့ကဟောင်းနေသောတရားကိုဖြတ်စည်းဖို့အတွက်ဒီနေ့ဆိုင်ဟာတစ်ခုကိုအသုံးပြုရဆိုတော့ဒီချေတို့ဘာဖြစ်မလဲစဉ်းစားကြည့်အောင် Let's think about ဘာလဲဆိုတော့ yes dynamite okay เนาะ dynamite ဖောက်ခွဲရေးပစ္စည်းလိုမျိုးဟာကိုအသုံးပြုခဲ့တယ် They use dynamite to blow up the old bridge ဟောင်းနေသောတရားကိုဖျက်ဆီးဖို့အတွက် dynamite ကိုသူတို့ကအသုံးပြုခဲ့တယ် They used dynamite to blow up the old bridge. Number 8. In the play, the actors are going to war the sea blank of kings and prince. In the play, ပြဇာတ်မှာဆိုရင် the actors တရုပ်ဆောင်တွေက the actors တရုပ်ဆောင်မင်းသားက are going to war မကြဝတ်ဆင်တော့မယ်ဘာဝတ်ဆင်မှာလဲဒီချေတို့ကစီနဲ့ဆိုင်ဟာဆိုဝတ်မှာဆိုဘာဝတ်မှာလဲဝတ်စုံပေါ့ okay လားပြဇာတ်မှာဝတ်တဲ့ဝတ်စုံဒီချေတို့က costume လို့ခေါ်တယ် okay နော် costume ဝတ်စုံ The actors are going to wear the costume တရုပ်ဆောင်မင်းသားတွေကဝတ်စုံကိုဝတ်ဆင်ကြတော့မယ်တဲ့ of kings and prince ဘရင်မင်းသားပုံစံဝတ်စုံကိုသူတို့ကဝတ်ဆင်ကြတော့မယ်ဟုတ်ပြီနော်ဗမာလဲ in the play ကြောင့်စမှာ In the play, the actors are going to wear the costume of kings and prince. Number 9. The play is so long that it has been cut up into series. The play ပြဇာတ်က
it's ဖြစ်ပါတယ် so long အရန်ကိုဘာဖြစ်တာလဲကြာတယ် that it has been cut up into series သူက series ကဲ့သို့ဒီပြဇာတ်ကအရန်ကိုရှည်လျားတယ်လို့ပြောချင်တာ okay လားဘယ်လိုမျိုးလဲ into x နဲ့စာရဲ့အားဆိုတော့ဒီချက်ကဘာဖြစ်မှာလဲ series ပုံစံဖြစ်သွားတာပေါ့ series ကအပိုင်းဆက်လေးနဲ့သူကလာရဲ့အတွက် series ကဲ့သို့သူကဖြစ်နေတယ်ဟုတ်လား the play is so loud that it has been cut up into series number 10 ကကြတော့ the script written by Unye has been chosen to be made into a T show okay လားအဲ့တော့ဒီချက်တော့ဘာဖြစ်မှာလဲ the script ဆိုတာဇာတ်ညွှန်းဟုတ်ပြီနော် written by Unye ရေးထားတဲ့ဇာတ်ညွှန်း has been chosen ဆိုတာကရွေးချယ်ခြင်းခံရတယ်ဘယ်သူရေးထားတဲ့ဇာတ်ညွှန်းလဲ Unye ရေးထားတဲ့ဇာတ်ညွှန်းကရွေးချယ်ခြင်းခံရတယ်ဟုတ်ပြီလား to be made ပြုလုပ်ဖို့အတွက် into a ဘာပြုလုပ်ကြလဲဒီချက်တော့ T နဲ့စာရေးဆို into a talk show ဟုတ်တယ်ဟောပြောပွဲပြုလုပ်ရန်အတွက်ဒီချက်တို့ကဘယ်သူလဲဦးငင်းရေးထားတဲ့ဇာတ်ညွှန်း okay เนาะဟောပြောဖို့အတွက်ပြုလုပ်ရန်ရွေးချယ်ခဲ့တယ် so ဒီချက်တော့ဘာကိုဖြစ်မှာလဲ talk show ဟောပြောပွဲဟုတ်ပြီเนาะ talk show ဟောပြောပွဲစကားပြောပွဲလိုမျိုးThe script written by Unye has been chosen to be made into a talk show. Unye ရေးသားခဲ့သောဇာတ်ညွှန်းကိုဟောပြောပွဲတွင်ပြုလုပ်ရန်ရွေးချယ်ခြင်းခံရတယ်ဟုတ်ပြီလား C. Write out each sentence below, using the correct form of the word given in brackets. Write out each sentence. Sentence တစ်ကြောင်းချင်းစီကိုရေးပေးပါအောက်မှာပေးထားတဲ့ sentence တစ်ကြောင်းချင်းစီကိုရေးပေးပါတဲ့ Using the correct form of the word given. အောက်မှာပေးထားတဲ့စကားလုံးတွေကိုဘာဖြစ်မှာလဲ correct form မှန်ကန်သောပုံစံနဲ့ပြန်ပြီးတော့ရေးပေးရမယ် in brackets ဆိုတာကကွင်းစကွန်မိတ်ထဲမှာပေးထားတဲ့စကားလုံးတွေကိုဒီချေတို့ကမှန်ကန်တဲ့စကားလုံးပုံစံပြန်ပြီးတော့ရေးပေးရမယ် okay လား so number 1 Email hopes to become a successful ကွင်းစကွန်မိတ်ထဲက visit okay နော် visit ဆိုတာကဘာလဲယူပါပေးတာemail က hopes မျှော်လင့်ပါတယ် hopes မျှော်လင့်တာเนาะ to become ဖြစ်လာရန်အတွက် a successful အောင်မြင်ကြော်ကြားတဲ့သူဖြစ်ဖို့အတွက်အောင်မြင်ကြော်ကြားတဲ့သူဖြစ်ဖို့အတွက်သူကမျှော်လင့်နေဆိုတော့ဘာဖြစ်မှာလဲ visit ကယူပါပေးရဆိုတော့မဟုတ်ဘူးเนาะအဲ့တော့ visit ကိုဒီချေတို့ကမှန်ကန်တဲ့စကားစုပုံစံဘယ်လိုမျိုးပြောင်းလဲဆိုတော့ physician လို့ပြောင်းမယ် okay เนาะ physician တမားတော့ okay လား email က hopes မျှော်လင့်ပါတယ် to become a successful physician သူကအောင်မြင်ကြွကြတဲ့တမားတော်တယောက်ဖြစ်လာဖို့အတွက် email ကမျှော်လင့်တယ် okay เนาะ so number 2 the opposite of sadness is happy အမှကွင်းစကွန်မိတ်ထဲက happy ကပျော်ရွှင်တော့ okay เนาะ adjective sadness ဒီဟာကြောင့် sadness ကကြောက်ပါလေဝမ်းနေခြင်း noun ဖြစ်နေတယ်ဒီကျတော့ဒီသူ့ရဲ့အရှိမ noun ဆိုတော့ဒီကျတော့အနောက်ကဟာလေကျတော့ဘာလို့ကမှာလဲ noun ပဲဖြစ်ရမယ် happy ကပျော်ရွှင်တော့ adjective အဲ့တော့ happy သူ့ရဲ့ပျော်ရွှင်တော့က adjective ဆိုတော့သူ့ရဲ့ noun ကဘာဖြစ်မလဲဟုတ်ပြီနော်သူ့ရဲ့ noun က happiness ပျော်ရွှင်မှုပျော်ရွှင်ခြင်းဟုတ်လား the opposite ဆိုတာဆန့်ကျင်ဘက် the opposite of sadness okay နော် the correct word is happiness ဖြစ်မယ် okay လား the opposite of sadness is happiness ဝမ်းနည်းခြင်းရဲ့ဆန့်ကျင်ဘက်ကဘာဖြစ်မှာလဲပျော်ရွှင်ခြင်းဖြစ်တယ် the opposite of sadness is happiness number 3 I can speak English and she can speak Spain
Spain ဆိုတာက Spain နိုင်ငံကိုပြောတာ I can speak ငါပြောနိုင်တယ် English ဘာသာစကားကိုငါပြောနိုင်တယ် and ပြီးတော့ she can speak သူမကကြတော့ဟုတ်တယ်နော် I can speak English and she can speak ဘာဖြစ်မလဲစပိန်ဘာသာစကားဖြစ်မယ်ဘာသာစကားဆိုတော့စပိန်ဘာသာစကားဒီထဲမှာဘာလို့ပြောမလဲစပိန်ဘာသာစကားကို Spanish လို့ပြောမယ် Spanish စပိန်ဘာသာစကား So the correct sentence is I can speak English and she can speak Spanish Okay နော်ငါကအင်္ဂလိပ်စာစကားပြောနိုင်တယ်သူမကကြတော့စပိန်ဘာသာစကားပြောနိုင်တယ် Number 4 The two ကိုစားကမိတ်ထဲက walk are taking a rest Okay အဲ့တော့ are taking a rest ဆိုတာက are taking a rest ဆိုတာ take a rest ဆိုတာကအနားယူနေတယ်ဟုတ်တယ်မလား take a rest အနားယူနေတယ် the two ဘယ်သူတွေကအနားယူမှာလဲ walk က WORK walk that အလုပ်လုပ်တာဟုတ်တယ်နော်အလုပ်လုပ်တာအနားယူလို့မရတာဘာလဲအလုပ်သမားတွေကအနားယူနေတယ်ဟုတ်တာ the two workers အလုပ်သမားများအလုပ်သမားဘယ်နှစ်ယောက်လဲ the two workers ဆိုတော့အလုပ်သမားနှစ်ယောက်က are taking a rest သူကအလုပ်သမားနှစ်ယောက်ကဘာလုပ်နေရလဲ are taking a rest အနားယူနေကြတယ် the two workers are taking a rest ဟုတ်တယ်နော် Number 5 During a rehearsal ဒီမှာကွန်ဆာကွန်မီတဲ့က rehearsal ကလေ့ကျင့်တာ Okay နော်ဒီကျတို့က during a rehearsal ဆိုတော့လေ့ကျင့်တရား verb ဖြစ်တာ during a rehearsal ဆိုတော့လေ့ကျင့်သည်ပေါ့နော် Okay and the performers practice acting out their parts the performer ဖြောပြသူတွေက practice လေ့ကျင့်နေပါတယ် acting out their part သူတို့သရုပ်ဆောင်ရမယ့်အပိုင်းကိုဖြောပြသူတွေကဘာလုပ်နေရလဲလေ့ကျင့်နေကြတယ်ဘယ်မှာလဲဟုတ်တယ်နော် during a rehearsal ဖြစ်ရမှာ Okay လားအစမ်းလေ့ကျင့်စဉ်အတွင်း during a rehearsal the performer practice acting out their parts ဖြောပြသူတွေက rehearsal မှာ rehearsal လုပ်နေတဲ့အတွင်းမှာသူတို့ရဲ့သရုပ်ဆောင်ရမယ့်အပိုင်းတွေကို practice လေ့ကျင့်တာ practice ကလေ့ကျင့်တာ Okay နော် during a rehearsal the performers practice acting out their parts Number 6 there are different kinds of story in this book ကွန်းစာကွန်ပိတ်ထဲကဟာကြတော့ differ ခြားနာသည့် verb ဟုတ်လားတီချာတို့က are ကို determiner လို့ခေါ်တယ် Okay နော် are ကဖြစ်သည် are determiner ရဲ့ kinds of story က noun အဲ့တော့ determiner နဲ့ noun နဲ့ကြားမှာတီချာတို့ကဘာလိုက်မှာလဲ adjective differ verb differ ရဲ့ adjective ကဘာဖြစ်မှာလဲdifferent Okay နော်ခြားနာတော့ there are different kinds of story in this book ဒီစာအုပ်ထဲမှာပုံမြင်နည်းအမျိုးမျိုးရှိရလို့ပြောချင်တာ Okay လား there are different kinds of story in this book အဲ့တော့ဒီထဲပြပြမယ် areဟုတ်တယ်နော် are MSR ဟုတ်တယ်နော် MSR အလားက determiner လို့ရှိရင် and the တည်ရနော် and the အလားကိုဒီထဲမှာဘာလို့ခေါ်လဲ determiner လို့ခေါ်တယ် determiner အနောက်က kinds of story ပဲဆိုရင်ဒီထဲမှာ noun kinds of story ဆိုတော့ noun group ဖြစ်သွားတာပေါ့ဟုတ်လား determiner နဲ့ noun နဲ့ကြားမှာ adjective လိုက်မယ်မှတ်ထားမယ်နော် determiner နဲ့ noun နဲ့ကြားမှာ adjective ဆိုတော့ different there are different kinds of stories in this book. Okay, number 7. There will be no perform tonight. ကွန်းစာကွန်မိတ်ထဲက word က perform ဖြောပြီးတင်ဆက်သည် verb. Okay လားဒီချေတို့က there will be no ဆို perform ကဒီချေတို့ဘာပြောင်းမလဲဆိုတော့ noun ပြောင်းမယ် perform ရဲ့ noun ကဘာဖြစ်မှာလဲ performance. Okay နော် There will be no performance tonight. ဒီနေ့ညမှာဘာဖြောပြီးတင်ဆက်မှုမှမရှိဘူးပြောချင်တာ There will be no performance tonight
Number 8. Tonton has already been selected to play the leading role in the play. Tonton has already been selected to play the leading role in the play ဆိုတာက in the play ပြဆက်မှာခေါင်းဆောင်မင်းသားအနေနဲ့ရိုက်ဖို့အတွက်တရုပ်ဆောင်ဖို့အတွက်ရွေးချယ်ခြင်းခံရတယ် has been selected has been ဆိုရင် teacher တို့က present perfect ဆိုတော့ has plus battery ဖြစ်မယ်ဒါပေမဲ့သူကရွေးချယ်ခြင်းခံရတယ်ဆိုတော့ present perfect passive ဖြစ်မှာ has been plus battery ပဲဖြစ်မယ်အဲ့တော့ select ကို selected ပေါင်းပြီးမယ် ed selected Tonton has already been selected to play the leading role in the play. Number 9. Cinderella was beautiful dress. Okay, no? Cinderella လေးက was ဖြစ်ခဲ့တယ် beautiful dress ဆိုတော့ beautiful ကဘာလဲ adjective. Okay, no? Cinderella was beautifully dressed ဖြစ်မယ် beautifully dressed adverb ဖြစ်သွားမယ် Cinderella ကလှပတဲ့ဝတ်စုံကိုဝတ်ဆင်ခဲ့အဲ့လိုမျိုး Cinderella was beautifully dressed. Number 10. Mimi and Susu are very friend ကတငယ်ချင်း now teacher တို့က are က determiner နောက်မှာတစ်ခါတည်းကျရင် adjective လိုက်မယ်adverb လိုက်မယ်ဒီမှာကျတော့ teacher တို့က adverb လိုက်တယ် Mimi and Susu are very friendly ဟုတ်တယ်နော် friendly friendly Mimi နဲ့ Susu ကတဲ့အလုံးခင်ဖို့ကောင်းတဲ့သူတွေဖြစ်ကြရင် okay လား Mimi and Susu are very friendly. B. Comprehension နားလည်သဘောပေါက်ခြင်း Okay, so let's do reading comprehension. Read the passage below and do the exercise that follow. အောက်မှာပေးထားတဲ့စာပိုက်ကိုဖတ်ပါပြီးလို့ရှိရင် do the exercise that follow အောက်မှာပေးထားတဲ့လေ့ကျင့်ခန်းတွေကိုလုပ်ပါ All of us have seen dogs, but only a few of us know all the things about dogs. ကျွန်ုပ်တို့အားလုံးကခွေးတွေကိုမြင်မှုကြတယ်။ဒါပေမဲ့ကျွန်ုပ်တို့ရဲ့ကမှလူအနှဲငယ်ကခွေးအကြောင်းကိုဂဂနနာတတိချာချာသိတယ်။ Most dogs are born blind and become to see only when they are about 2 weeks old. Most dogs ခွေးအများစုကမွေးဖွားရတဲ့အချိန်မှာမျက်စိမမြင်ကြဘူး။ဒါပေမဲ့သူတို့အသက်နှစ်ပတ်ကြာရင်နောက်မှာတော့သူတို့ကစတင်ပြီးတော့မြင်ရတယ် All dogs have strong sharp teeth သူတို့မှာတန်မာချွန်ထက်တဲ့သွားရည်လည်းရှိတယ် They also have very sharp ear that is they hear very well even the sounds that people do not hear သူတို့မှာတန်မာတဲ့နားရည်ရှိရဲ့sharp ears ကဘယ်လိုမျိုးပြောချင်တာလဲဆိုတော့သူတို့ကကောင်းကောင်းမွန်မွန်ကြားနိုင်တယ် Even the sound that people do not hear လူတွေမကြားတဲ့အတန်ကိုတောင်သူတို့ကသူတို့ရဲ့နားနဲ့ကောင်းမွန်စွာကြားရတယ် Their eyesight is also good they can see well even in the dark သူတို့ရဲ့အမြင်အာရုံဟာလည်းအလွန်ကောင်းမွန်တယ်အမောင်ထဲမှာရှိနေရတော့သူတို့ကကောင်းကောင်းမွန်မွန်မြင်ရနိုင်တယ် Their sense which is the sense of smelling is very good too They know very well the smell of their master and that of their enemies. Their sense သူတို့ရဲ့အနံ့ကသူတို့ရဲ့ which is the sense of smelling ဆိုတာကသူတို့ရဲ့အနံ့ခင်အာရုံကလည်းအလွန်ကောင်းမွန်တယ်သူတို့ကသူတို့အနားမှာရန်သူလားသူတို့ရဲ့သခင်လားဆိုတာကိုအနံ့နဲ့ကြည့်ပြီးတော့ကောင်းကောင်းမွန်မွန်ခွဲခြားနိုင်တယ် Their claws which are nails on their feet are fixed. These claws cannot be put in or drawn in like those of a cat. Their claws သူတို့ရဲ့လက်သေးတွေကဘယ်မှာရှိရဲ့လက်သေးတွေလဲသူတို့ရဲ့ခြေထောက်မှာရှိရဲ့လက်သေးတွေဟာတဲ့ပုံတင်တိတိကျကျခြေထောက်မှာပဲရှိနေရဲ့ဘာကိုပြောချင်တာလဲဆိုတော့သူတို့ကကြောင်နေလိုမျိုးလက်သေးတွေကိုအပြင်လဲထုတ်လို့မရဘူးအပြင်ဆို put in
drawn in ဆိုတာကအထက်ကိုလည်းသွင်းလို့မရဘူးအပြင်ကိုလည်းထုတ်လို့မရဘူးသူတို့ရဲ့လက်သေးကြီးကပုံတည်သူတို့ရဲ့ခြေထောက်မှာရှိတဲ့လက်သေးကြီးကပုံတည်ရှိနေရဘူးပြောတာ okay เนาะအဲ့ဆိုဒီထဲတို့အပေါ်ကနေ English လို့တူတူဖတ်ကြည့်ရအောင် All of us have seen dogs but only a few of us know all the things about dogs Most dogs are born blind and become to see only when they are about 2 weeks old. All dogs have strong, sharp teeth. They also have very sharp ears, that is, they hear very well, even the sounds that people do not hear. Their eyesight is also good. They can see very well, even in the dark.Their sense, which is the sense of smelling, is very good too. They know very well the smell of their master and that of their enemies. Their claws, which are nails on their feet, are fixed. These claws cannot be pulled in or drawn in like those of a cat.are different kinds of dog ခွေးမျိုးအစားတွေအများအပြားရှိပါတယ် Some dogs are very much like wolf ဆိုတာကဝင်ပလွေတချို့သောခွေးတွေကဝင်ပလွေနဲ့တူပါတယ် Such dogs are called wolf-like dog အဲ့လိုမျိုးခွေးတွေကိုဝင်ပလွေနဲ့တူတဲ့ခွေးတွေလို့ခေါ်ပါတယ် The husky and the Alsatian are good example of wolf-like dog husky တို့ Alsatian ခွေးတွေကလည်းပါလေဝင်ပလွေနဲ့တူတဲ့ခွေးတွေဖြစ်ပါတယ် There is another group of dog called the mastiff ကအိမ်စောက်ခွေး Another group of dogs ဆိုတာကခွေးတွေနောက်အမျိုးအစားကပါလေ mastiff လို့ခေါ်တဲ့အိမ်စောက်ခွေးတွေလည်းရှိတယ်တဲ့ The Great Dane, the Dalmatian, the Saint Bernards are all mastiff. Great Dane တို့ Dalmatian and Saint Bernards တွေကခွေးနာမည်တွေသူတွေကလည်းအိမ်စောက်ခွေးတွေဖြစ်ပါတယ် Some kinds of dogs are used in hunting, that is, catching animals. တချို့သောခွေးတွေကို hunting ဆိုတာအမဲလိုက်တဲ့နေရာမှာအသုံးပြုတယ်။ဘာကိုပြောချင်တာလဲဆိုတော့ catching animals တိရစ္ဆာန်လေးတွေကိုဖမ်းတဲ့နေရာမှာအသုံးပြုပါတယ်။ Hunter usually keep hunting dogs and take them along when they go out hunting. Hunter တွေကအမဲလိုက်ခွေတွေကိုသူတို့နဲ့အတူတူထားပြီးတော့သူတို့အပြင်မှာအမဲလိုက်တဲ့အချိန်မှာအမဲလိုက်တဲ့ခွေတွေကိုသူတို့နဲ့အတူတူခေါ်သွားတယ်။ For example, the greyhound, the Scottish deerhound, and the Irish wolfhound are all hunting dogs. အဲ့ဒါတွေကခွေးနာမည်နော် greyhound တို့ Scottish deerhound တို့အဲ့လိုမျိုး wolfhound တို့အဲ့ဒါတွေကအမဲလိုက်တဲ့ခွေးတွေဖြစ်ပါတယ် They can run fast and they use their eyes as well as their ears and nose to chase the animal which their master, their handlers, want to catch. They can run fast သူတို့ကလျင်မြန်စွာပြေးနိုင်နေပြီးရင်နောက်သူတို့ရဲ့သခင်သူတို့ရဲ့မုတ်ဆိုးဖမ်းချင်တဲ့တနည်းဆန်လေးတွေကိုလည်း to chase ဆိုတာကလှည့်ပြားတာဟုတ်လားသူတို့ဖမ်းချင်တဲ့တနည်းဆန်လေးတွေကိုလည်းလှည့်ပြားပြီးတော့ကောင်းကောင်းမွန်မွန်သူတို့ရဲ့မျက်လုံးတွေနှာခေါင်းတွေနေရွက်တွေကိုတေချာချာအသုံးပြုနိုင်ပြီးတော့တရိတ်ဆောင်လေးတွေကိုဖမ်းပါတယ် Okay အဲ့တော့ teacher တို့တွေအဲ့စာပိုက်ကိုပြန်ဖတ်ကြည့်အောင်နော် There are different kinds of dog. Some dogs are very much like wolf. Such dogs are called wolf-like dogs. The husky and the Alsatian are good examples of wolf-like dogs. There is another group of dogs called the mastiff. The Great Dane, the Dalmatian, the Saint Bernards are all mastiff. Some kinds of dogs are used in hunting, that is, catching animals. Hunters usually keep hunting dogs and take them along when they go out hunting. For example, the greyhound, the Scottish deerhound, and the Irish wolfhound are all hunting dogs. They can run fast and they use their eyes as well as their ears and nose to chase the animals which their master, their handlers, want to catch.
A. Say whether the following statements are true or false according to the passage. အပေါ်မှာခုနကဒီထဲတို့ဖတ်ပြသွားတဲ့စာပိုက်ကိုကြည့်ပြီးတော့အောက်ကပေးထားတဲ့ statements အောက်ကပေးထားတဲ့ sentence တွေက true မှန်လား false မှန်လားဆိုတာကိုဖြေကြည့်ကြရအောင် Number 1 all dogs see well okay เนาะခွေးအားလုံးကကောင်းကောင်းမွန်မွန်မြင်ရတယ်ခွေးအားလုံးကကောင်းကောင်းမွန်မွန်မြင်ရလားမမြင်ရဘူးလားမြင်ရတယ် so the answer is true Number 2 dogs like cats can roll in their claws claws ဆိုတာခုနဒီချက်ပြောထားရပါလေလက်သေးဟုတ်တယ်เนาะလက်သေးခွေးရကြောင်နေလိုမျိုးလက်သေးဖွက်လို့ရလားမရအောင်เนาะဟုတ်လားအဲ့တော့သူတို့ရဲ့လက်သေးရပုံတည်ရှိနေတာကြောင်နေလိုမျိုးလက်သေးဖွက်လို့မရဘူး so this sentence is false Number 3 the association look like wolf association ခွေးတွေက wolf ပါလေမြေခွေးနဲ့ပုံစံတူတယ်တဲ့ဟုတ်လားမဟုတ်ဘူးလား association အကြောင်းကိုတခြားတစ်ချက်ပြန်ကြည့်လိုက်ကြအောင်เนาะဟုတ်တယ်เนาะ association တွေက wolf မြေခွေးနဲ့တူတယ် so the answer is true Number 4 hunting dogs are called mastiff okay လား hunting dogs အမဲလိုက်တဲ့ခွေးတွေကပါရင်လေare called ခေါ်တဲ့ mastiff အိမ်ဆောင်ခွေးလို့ခေါ်တယ်ဟုတ်လားဒီချက်တို့ကခုနကအပေါ်မှာစာပိုင်းမှာဆိုရင်တွေ့ခဲ့မယ်เนาะ3ခု the great dane the dalmatian the saint bernards are mastiff သူတို့က mastiff တွေဖြစ်တယ်အိမ်ဆောင်ခွေးတွေကိုဒီချက်တို့ကပါလေအမဲလိုက်တဲ့နေရာမှာလေအသုံးပြုတယ် so the answer is true Number 5 dogs have very good sense ခွေးတွေမှာအနံ့ခံအာရုံကအလွန်ကောင်းတယ်ဆိုတော့ဟုတ်တယ်နော်ခွေးတွေမှာအနံ့ခံအာရုံကကောင်းတယ်ဆိုတော့ the answer is true Number နောက်အောက်ဆုံးတစ်ခုကြည့်အောင်နော် say which group the following dogs belong to right wolf like dogs mastiff or handler okay အဲ့တော့ဒီချက်တို့ကြီးကြည့်ကြရအောင်အောက်မှာပေးထားတဲ့ခွေးအမျိုးအစားတွေကဘယ် group နဲ့သက်ဆိုင်လဲဆိုတာကိုခွဲပြရမယ် wolf like dog မြေခွေးနဲ့တူတဲ့ခွေးရဲ့ mastiff or handler အိမ်ဆောင်ခွေးရဲ့ဒါမှမဟုတ်အမဲလိုက်ခွေးရဲ့ခွဲကြည့်အောင် okay so number 1သူတို့ပေးထားတာက the husky number 2 the greyhound number 3 the Irish wolfhound number 4 the dalmatian number 5 the saint bernardအဲ့တော့ဒီချက်တို့ခွဲကြည့်အောင်เนาะ wolf like dog ရဲ့ mastiff or handler ရဲ့အဲ့တော့ပြန်ကြည့်ကြည့်အောင်အပေါ်ကဟာလေး wolf like dogs မြေကွင်းနဲ့တူတဲ့ခွေးရပါလေဟုတ်တယ်เนาะ1 to 5ထဲမှာမြေကွင်းနဲ့တူတဲ့ခွေးရတစ်ကောင်ပဲရှိရအားပါလေ the husky ဟုတ်တာပေါ့ good job မှန်တယ်เนาะနောက်တစ်ခုက mastiff or handlers ကပါလေဆိုတော့ the greyhound the Irish wolfhound the dalmatian the saint bernards okay เนาะအလားရပါလေ mastiff or handlers အိမ်ဆောင်ခွေးတွေရဲ့အမဲလိုက်ခွေးတွေရဲ့ okay နောက်တစ်ခုကကြတော့ C answer the following question in full sentence okay လားဒီချက်တို့ကအောက်မှာပေးထားတဲ့ question တွေကိုစာကြောင်းအပြည့်အစုံပြန်ပြီးတော့ဖြည့်ကြည့်ရအောင် Number 1 what are the names of a dog called okay เนาะခွေးတွေရဲ့လက်သေးကိုဒီချက်တို့ကဘယ်လိုမျိုးခေါ်တာလဲဆိုတော့ nail ဆိုတာကဗာလေလူရဲ့လက်သေးခွေးတွေရဲ့လက်သေးခြေသေးဒီချက်တို့ကဘယ်လိုမျိုးခေါ်လဲ claws လို့ခေါ်ရဟုတ်လား claws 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 ကဗာလေလက်သေးခြေသေး the names of the dogs are called claws ဟုတ်တယ်နော်ခွေးတွေရဲ့လက်သေးတွေကိုဘာလို့ခေါ်လဲ claws လို့ခေါ်တယ် Number 2 which dogs are called mastiff mastiff ကအိမ်ဆောင်ခွေးနော်ဘယ်လိုမျိုးခွေးတွေကို mastiff လို့ခေါ်လဲဆိုတော့ the great dane the dalmatian the saint bernards are called mastiff ဟုတ်တယ်နော်သူတို့၃မျိုးနာမည်၃မျိုးကပါရင်လေအိမ်ဆောင်ခွေးတွေဖြစ်တယ်Which dogs are called mastiff? The Great Dane, the Dalmatian, the Saint Bernards are called mastiff. Number 3. Which dogs can run very fast? ဘယ်ခွေးအမျိုးအစားတွေကအလင်းအမြတ်ပြေးနိုင်လဲဟုတ်တာပေါ့ The Greyhound, the Scottish Deerhound,
and the Irish wolfhound can run very fast ဒီလိုမျိုးခွေ greyhound တို့ the Scottish deerhound တို့ဟုတ်တယ်နော်ဒီ Irish wolfhound တို့ကဘာလုပ်တာလဲအလေးအမြတ်ပြေးနိုင်တယ် Number 4 who keep handing dogs ဘယ်သူတွေမှာအမဲလိုက်ခွေတွေရှိလဲဘယ်သူတွေကအမဲလိုက်ခွေတွေကိုထိန်းသိမ်းထားလဲဟုတ်တယ်နော် handlers ဘယ်သူတွေရလဲမုတ်ဆိုတွေကအမဲလိုက်ခွေတွေကိုထိန်းသိမ်းထားတယ် handlers keep handing dogs Number 5 Why is the husky called a wolf-like dog ဘာကြောင့် husky ခွေတွေကိုဝင်ပလွေနဲ့တူတဲ့ခွေတွေလို့ခေါ်တာလဲဒါလို့ခေါ်တာလဲဟုတ်တာပေါ့ဝင်ပလီနဲ့တူတဲ့ခွေးလို့ခေါ်မှာတော့သူတို့ရဘသူတွေနဲ့တူနေလို့လဲဝင်ပလီတွေနဲ့တူနေလို့ That husky is called a wolf-like dog husky တွေကိုခေါ်ပါတယ်ဝင်ပလီနဲ့တူတဲ့ခွေးလို့ခေါ်ပါတယ် because ဒါကြောင့်လဲဆိုတော့ they are match wolf သူတို့တွေကဝင်ပလီတွေဖြစ်နေလို့ဝင်ပလီပုံစံဖြစ်နေလို့ဟုတ်တယ်နော် That husky is called a wolf-like dog because they are match wolf Number 6. What word in the passage means the same as sense of smelling? ဒီချက်ပြပြထားရနော် sense of smelling အနံ့ခံအာယုံအနံ့ခံအာယုံနဲ့တူတဲ့စကားလုံး passage မှာဘယ်လိုမျိုးဖော်ပြထားလဲတဲ့ passage မှာအနံ့ခံအာယုံတူတဲ့စကားလုံးကိုဘယ်လိုမျိုးဖော်ပြထားလဲ sense ဟုတ်တယ်နော်အနံ့ခံအာယုံကို sense လို့ဒီချက်တို့ကပြောသေးတယ်နောက်တစ်မျိုးSense mean the same as sense of smelling. Okay? Sense mean the same as sense of smelling. Number 7. What does blind mean? Blind ကမျက်စိမမြင်တာဟုတ်တယ်နော်မမြင်ရတာကို blind လို့ခေါ်တယ်ဒီချက်တွေကအဲ့တော့မမြင်ရတာကိုဒီချက်တို့ကဘယ်လိုမျိုးအတိတ်ပဲပြောလို့ရတာလဲ we cannot see ဟုတ်တယ်နော်ငါတို့မမြင်ရတာကိုပြောချင်တာ blind means that we cannot see ငါတို့မျက်စိမမြင်ရတာကိုဘယ်လိုမျိုးပြောလို့ရလဲနောက်တစ်မျိုး blind ဆိုတဲ့ words အကြောင်းပြောလို့ရတယ် okay လား Number 8 which of these four give the best meaning of chase chase ဆိုတာကလိုက်လံဖမ်းဆီးတာဟုတ်တယ်နော်စာပိတ်မှာပါတယ်မုတ်ဆိုတွေ hunting dogs တွေကသားကောင်တွေကိုလိုက်လံဖမ်းဆီးတယ်လိုက်လံဖမ်းဆီးတာတို့ကျတော့နောက်တစ်မျိုးဘယ်လိုမျိုးပြောလို့ရလဲဆိုတာကိုအောက်မှာ၄ခုပေးထားရတဲ့အားမှာသူနဲ့တူညီတဲ့တစ်ခုကိုရွေးပေးရမယ်တဲ့ okay Number 8 look after ကကြည့်ရှုစောင့်ရှောက်တာ Number B can after ကမင်းငါပြီးရင်မင်းအနောက်ကလိုက်ခဲ့အဲ့လိုမျိုးပြောချင်တာ okay လား can after ငါပြီးလာပြီးနောက်အဲ့လိုမျိုးပြောချင်တာ Number C take after ကမင်းယူသွားလို့ပြောတာ okay နော် Number D ကကြတော့ go after ကလိုက်လံတာလိုက်ပြီးတော့လိုက်တာပေါ့နော်တခြားတယောက်အနောက်ကိုလိုက်တာပြောတာအဲ့တော့သူ့ရဲ့ best meaning of chase ဆိုရင်ဘာဖြစ်မှာလဲဟုတ်တာပေါ့ go after လိုက်တာ okay နော်အနောက်ကနေလိုက်တာကိုပြောချင်တာ go after is the best meaning of chase go after အနောက်ကနေလိုက်တာကဘာလဲ best meaning အကောင်းဆုံးသောအဓိပ္ပာယ်ဖွင့်ဆိုချက်ဖြစ်ပါတယ်ဘယ်သူရလဲ chase ဆိုတာကလိုက်လံဖမ်းဆီးတာကိုပြောချင်တာ okay the answer is go after go after is the best meaning of chase writing A rewrite each sentence စာကြောင်းစဉ်စီကိုပြန်ရေးပြပါ using the correct form of the verb in bracket ကွင်းစာကွင်းမိန်ထဲမှာပေးထားတဲ့ verb တွေကိုမှန်ကန်တဲ့ verb ပုံစံအဖြစ်ပြောင်းပြီးတော့ပြန်ရေးပြပါဒီပုံစံကကြတော့ grammar ကဘာ grammar လဲဆိုတော့ active passive တွေ active passive ကဘာလဲဆိုတော့ active ကကိုကပြုလုပ်တာ passive ကကြတော့ကိုကတခြားသူတယောက်ကပြုလုပ်တာကိုခံရတာကိုပြောချင်တာ okay လား so သူ့ရဲ့ rules တွေကကြတော့ဒီချက်တို့က the one ဆိုရင် am is plus verb 3ပြောင်းပေးရမယ် verb 2ဆိုရင် was were plus verb 3ပြောင်းပေးရမယ် okay ရနော်ပြီးလို့ရှိရင် has have အားဒီတွေ့ပါပြီဆိုရင် have been verb 3ပြောင်းပေးရမယ် okay ရနော်So let's start it.
Number 1. The little boy was frightened by a loud noise. ကျေလောင်တဲ့အတန်ကြောင့် the little boy ကောင်ကလေးငယ်ကဘာဖြစ်သွားတာလဲကြောက်လန့်သွားတယ်ထိတ်လန့်သွားတယ်ကိုပြောချင်တာတချေတို့ကအမှ by တွေ့ပြီနော်ဘာဖြစ်တာလဲ passive ဖြစ်သွားပြီတချေတို့က by ခံထားရင် passive ဖြစ်သွားပြီဘာလို့လဲဆိုတော့ active ကနေ passive ပြောင်းပြီးသွားပြီ okay လားသူကကျေလောင်တဲ့အတန်ကြောင့်ကောင်လေးကဘာဖြစ်သွားတာလဲကြောက်လန့်ခြင်းကိုခံလိုက်ရတာကိုပြောတာအဲ့တော့ have to okay ရနော် have to what's have to what ဆိုတာတချေတို့က have to ဆိုရင် what's where place have 3ပြောင်းပေးရမယ် okay ရလားဆိုတော့က frightened ကိုတချေတို့က have 3ပြောင်းပေးရမယ် frightened frightened ဘာဖြစ်ခဲ့ရလဲကြောက်လန့်ခဲ့တာ The little boy was frightened by a loud noise ကျေလောင်တဲ့အတန်ကြောင့် the little boy လေးကဘာဖြစ်သွားလဲကြောက်လန့်ခဲ့တယ် Number 2 This plate has just been washed by Tonton ဒီပကံပြားကထွန်းထွန်းကဆေးခဲ့တယ်တဲ့ခုနလေးထဲမှာ okay ရနော်ဆိုတော့က has just been washed အဲ့တော့ has just been ဒီချေတို့ကခုနပြောခဲ့တဲ့ rules ထဲမှာပါတယ် has have ဆိုရင်ဒီချေတို့က has have been verb 3ပြောင်းပေးရမယ်အဲ့တော့ has have been တွေ့ပြီဆိုတော့ဒီချေတို့ကဘာလောက်မှာလဲ verb 3လိုက်မယ် This plate has just been washed by Tonton WASHED wash ခုနလေးမှာဒီပကံကိုထွန်းထွန်းကဆေးပြီးသွားပြီလို့မျိုးပြောချင်တာ Number 3 This book was borrowed from the library ဒီစာအုပ်က from the library ဆိုတာကစာကြည့်တိုက်ကနေပြီးတော့ငှားခဲ့တယ် was တွေ့ပြီ was တွေ့ရပါလိမ့်မယ်လေ verb 3 This book was borrowed from the library BORROWED borrowed ဘာလို့ဒါလဲငှားခဲ့တာဒီစာအုပ်ကိုဟုတ်တယ်နော်ဘယ်ကနေလဲ library စာကြည့်တိုက်ကနေပြီးတော့ဒီစာအုပ်ကိုငှားခဲ့တယ်Okay, number 4. He has won many prizes. Many prize စုတစိတ်ဒီအများကြီးကိုသူကအနိုင်ရရှိခဲ့တယ်။ Okay လား။အဲ့တော့ has ရဲ့နောက်မှာဒီချေတော့ဘာလိုက်မှာလဲ verb 3လိုက်မှာ win အနိုင်ရတယ် won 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 ကြောင်းမှာ He has won many prize ဒါကြတော့ active okay ရနော်။သူကစုတစိတ်ဒီကိုအနိုင်ရရှိခဲ့တာကိုပဲပြောချင်တာ။ Number 5. The window was shut by Tonton. Okay, ဒီချေရဒီမှာ by Tonton. Tonton ကလောက်တာဘာလို့လောက်မှာလဲ The windows ပရင်းပေါက်ကိုပိတ်မှာ Tonton အဲ့တော့ပရင်းပေါက်ကလေးက Tonton ရဲ့ပိတ်ခြင်းကိုခံလိုက်ရတယ်ဆိုတော့ဒီချေရဘာဖြစ်သွားပြီလဲ passive ဖြစ်သွားပြီ passive ဆိုရင်ဒီချေရက will တွေ့တယ် will ရဲ့နောက်မှာ verb 3လိုက်မယ်အဲ့တော့ shut shut ပိတ်တာverb 3ကလည်း shut shut ပဲ okay ရနော် so the window were shut by Tonton. Number 6 the experiment will be due by the science students experiment ဆိုတာပါလေစမ်းသပ်ချက်တွေကိုဘယ်သူတွေကပြုလုပ်မှာလဲ by the science students ဆိုတာသိပ္ပံကျောင်းသားတွေကပြုလုပ်မှာ okay လားပြုလုပ်ခြင်းခံလိုက်ရတော့မှာဆိုတော့ will be verb 3ဖြစ်မယ် the experiment will be done by the science students သိပ္ပံကျောင်းသားတွေက experiment ဖော်ပြချက်တွေကိုပြုလုပ်လိမ့်မယ် Number 7 they all hold auditions to select the right performer တရုပ်ဆောင်တော်တဲ့သူကိုရွေးချယ်ရင် audition ဆိုတာလူရေးပွဲကိုသူတို့ကကျင်းပခဲ့တယ် okay လားဒီချက်ပြောထားရနော် R M X R တွေ့တာပြီဆိုရင် M S I ရဲ့နောက်မှာ verb 3လိုက်မယ် active passive voice မှာနော် I တွေ့သွားတော့ verb 3လိုက်မယ် they are held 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 ကျင်းပခဲ့တာ okay လားလူရေးပွဲကိုကျင်းပခဲ့တယ်ကိုပြောချင်တာ hold auditions ကိုဒီချက်တို့က held auditions လူရေးပွဲကျင်းပခဲ့တယ်
They are held audition to select the right performer. တရုတ်ဆောင်တော်တဲ့သူကိုရွေးချယ်ရန်လူရွေးပွဲကိုကျင်းပခဲ့တယ် Number 8. The dance was performed before all the visitors. ဧည့်သည်တွေရဲ့အရှိမကပြဖျော်ဖြေခဲ့တယ် Visitor ဆိုတာဧည့်သည် Dance ဆိုတာကပြဖျော်ဖြေခဲ့တယ် Okay လား Was performed ဒီချက်ပြောထားတယ်နော် was ရဲ့နောက်မှာ verb 3လိုက်မယ် The dance was performed ဖျော်ဖြေခဲ့တာ perform perform ဒီချက်တို့က verb 3ပြောင်းမယ် performed performed before all the visitors အဲ့ဒီရဲ့အရှိမကပြဖျော်ဖြေခဲ့တယ် Okay ဒါတွေက active passive တွေဒီချက်တို့က passive ဆိုရင် Okay နော်ပြောပြထားတယ်ဘာတွေလဲ What's where verb 3 Okay နော် admin surplus verb 3 has have been verb 3 Okay လား passive ဆိုရင်ဒီချက်တို့ကဘာလဲ the one ဟုတ်တယ်နော် the one ပဲ verb 2အဲ့လိုမျိုးအကယ်၍ဒီချက်တို့က active ကနေ passive ကိုပြောင်းခြင်းနဲ့ဆိုရင် the one ဆိုရင် admin surplus verb 3 verb 2ဆိုရင် was were plus verb 3 has have ဆိုရင် has have been verb 3 Okay ခံ could share should were would me my must ဆိုရင် can could share should were would me my must be verb 3အဲ့ဒါက active passive တွေရဲ့ဘယ်လိုပြောရမလဲ grammar ပေါ့သူတို့ရဲ့ tense တွေပေါ့နော် Okay B punctuate the following punctuate ဆိုတာပုတ်ဖြတ်ပုံရက်ကိုပြောချင်တာပုတ်ဖြတ်ပုံရက်သင်ပြတာဒီမြန်မာလိုဆိုရင်ပုံမှာတို့ပုတ်ကလေးတို့အဲ့လိုမျိုးပြောချင်တာဒီချိန်ကျတော့ဒီမှာ punctuate ရတာကွန်မာတို့လို့ရှိရင် open inverted comma close inverted comma ဆိုတာကအဖွင့်အပိတ်ကလေးတွေအဲ့လိုမျိုးလေးကိုပြောချင်တာပြီးလို့ရှိရင်ဘာလဲဆိုတော့စကားလုံးလေးကိုအကြည့်ရေးမဲပဲညမှာအကြည့်ရေးမဲပဲညမှာအသေးရေးမလဲလို့ပြီးလို့ရှိရင် exclamation mark တို့ပြီးလို့ရှိရင် question mark တို့အဲ့လိုမျိုးလေးကိုထည့်ပေးရမှာ Okay ရနော်အလားက punctuate အကြောင်းလေးကိုပြောပြတာအခုဒီချက်တော့ဘာရေးမှာလဲဆိုတော့ letter တစ်စောင်ရေးမယ် letter တစ်စောင်ရေးမယ်ဆိုရင်ဒီချက်တွေကညာဘက်တောက်ဆုံးမှာ address လိပ်စာလေးကိုရေးပေးရမယ်လိပ်စာလေးရေးမယ်ပြီးလို့ရှိရင်နေထိုင်တဲ့မြို့ရေးမယ်ပြီးလို့ရှိရင် date ရေးမယ် Okay နော်နေ့စွဲလေးတွေရက်စွဲလေးတွေခုနှစ်ကလေးတွေကိုရေးမယ်ပြီးလို့ရှိရင်ဒီချက်တွေက dear ဆိုပြီးတော့အစာချိပြီးတော့ကိုရေးချင်တဲ့သူရဲ့နာမည်ကိုရေးမယ်နောက်ဆုံးမှာကိုနာမည်လေးနဲ့အဆုံးသတ်မယ် Okay so let's start it ကြည့်ရအောင်နော် letter တစ်စောင်ဘယ်လိုမျိုးရေးလဲဆိုတာကိုအရင်ဆုံးဒီချိန်ကသူရေးထားတဲ့စာပိုက်ကိုပဲအရင်ဆုံးဖတ်ပြမယ်ရှင်းပြမယ် Okay နော်နောက်မှဘယ်နေရာမှာ comma လေးထည့်ရမယ်ဘယ်နေရာမှာ over inverted comma အဖွင့်အပိတ်ကလေးထည့်ရမယ်ပိုင်းတော့ထည့်မပိုင်းတော့ထည့်ကြမလို့ပေါ့နော် Okay so စကြရအောင်နော် 20th Bay Road Yangon 20th December 1982အဲ့လာကဘသူရဲ့လိပ်စာလဲဆိုတော့ကိုရေးချင်တဲ့လူရဲ့လိပ်စာအခုမှဆိုရင်ဒီမှာဆိုရင် Dear AA ချစ်လောက်စားတော့ AA ရေးဆိုတော့ဒီချက်တို့ကဒီဘက်ညာဘက်တောက်ဆုံး address က AA ရဲ့လိပ်စာကလေးကိုရေးထားတာ Okay လား Dear AA how are you မင်းဘယ်လိုနေပါသလဲ I met Titi yesterday ငါမနေ့ကတီတီနဲ့တွေ့ခဲ့တယ် met တွေ့ခဲ့တာ meet တွေ့သည် Okay ဒီချက်တို့က past tense met တုံးနဲ့ဘာကိုတွေ့လို့လဲ yesterday ကိုတွေ့လို့မနေ့ကဆိုတော့ဒီချက်တို့က past tense ကိုသုံးမယ် Okay ဘယ်မှာတွေ့ခဲ့ရလဲ at the Bojong market Okay နော် Bojong market ဘိုးချုပ်စီမှာငါတွေ့ခဲ့တယ်တဲ့ she asked သူက asked မိပါတယ် how you were ဆိုတာမင်းဘယ်လိုနေသလဲရဲ့ and ဒီနောက် she said that she would like to hear from you သူမကပြီးတော့ပြောခဲ့ပါတယ်ဘာပြောခဲ့တာလဲဆိုတော့မင်းရဲ့အကြောင်းလေးကိုမင်းစီကကြားချင်တယ်လို့ပြောခဲ့ပါတယ် The weather here is getting a little cooler the weather ရာသီဥတုဒီမှာရှိတဲ့ရာသီဥတုကတော့ getting a little cooler တဖြည်းဖြည်းချင်းဖြစ်လာပြီလေ cooler ဆိုတာအေးလာပြီရာသီဥတုကဒီမှာရှိတဲ့ရာသီဥတုကတဖြည်းဖြည်းနဲ့အေးလာပြီလို့ပြောတယ် and ပြီးနောက် tomorrow မနက်ဖြန် we have our school sports
Nothing jai ngaru jauma school jauma sports raga agaza. Okay no? Dot in dot in it's now our teacher. Dot in ga aku ngaru adamai siama ngaru siama tinebi. And now I am studying for my test. Nga aku nga ye samwe phisumu atwa nga sali la ni le. Right so nga si ko majakin sa pian ba. Your lovely friend မင်းရဲ့အချစ်ဆုံးတငယ်ချင်းမြင့်မြင့် Okay အခု teacher တို့က answer အဖြေလေးကိုကြည့်အောင်เนาะဘယ်လိုမျိုးလေးဖြေမလဲဆိုတာ20 day road teacher တွေက20လမ်း20ကိုပြောချင်တာ okay လားပြီးလို့ရှိရင် day road ဒီလမ်းမှာရှိရဲ့လမ်း20အဲ့တော့ teacher တို့က20ခဏရဲ့အနောက်မှာ comma လေးခံမယ်ပြီးလို့ရှိရင်ဘာရေးမှာလဲ day road လမ်းနဲ့ပဲရေးပြီးတော့ပြီးလို့ရှိရင် comma လေးထပ်ခံမယ်okay လားရန်ကုန်ဆိုတာမြို့ဆိုတာ teacher တို့ကရန်ကုန်မန္တလေးတို့မြို့တွေပါယူရေးချင်း capital letter စကားလုံးအကြီးနဲ့ရေးပြရမယ် okay နော်လို့ရှိရင်နောက်တစ်ချောင်းကျတော့ date ရေးမယ်ဆိုရင်20 December 1982အဲ့လိုမျိုးပဲ20ကရက်20ရက်နေ့ဆိုတော့ teacher တို့က20ကို20 th လေးအပေါ်မှာရေးပေးမယ် December ကလည်းပါလေလ teacher တို့ကလာတို့ day တို့ Monday တို့ Tuesday တို့အဲ့လိုမျိုးပြောချင်တာကွယ် Monday Tuesday တို့လာတို့ Monday တို့တွေပေါ့နော်အဲ့ဒါတို့ teacher တို့ကအမြဲတမ်းအကြီးနဲ့ရေးပေးရမယ် okay လားပြီးလို့ရှိရင်1982 okay ဒါကညာဘက်ထောက်ကလေးမှာရေးထားတဲ့ address အကြောင်းရေးဖြစ်တယ်ပြီးတော့စာရအောင် Dear AA ချစ်လာစားတော့ AA အဲ့တော့ teacher တို့ကစာရေးမယ်ဆိုရင် Dear ကို teacher တို့ကဘာနဲ့ရေးမှာလဲဆိုတော့ D ကိုအကြီးနဲ့ရေးမယ်လို့ရှိရင် number လေးတွေကိုလည်း teacher တို့က capital letter နဲ့ပဲအမြဲတမ်းရေးမယ် okay လားဥပမာမောင်ဆိုရင် M ကိုအကြီးနဲ့ရေးပြီးတော့ G နောက်ခါမောင် M ကိုအကြီးနဲ့ရေးမယ်လို့ရှိရင် small letter G ရေးမယ်နာမည်တွေကိုလည်းအမြဲတမ်းမှတ်ထားပါဘာနဲ့ရေးရမှာလဲအကြီးနဲ့ရေးရမယ်မြို့တွေကိုလည်းအကြီးနဲ့ရေးရမယ် month date အဲ့ဒါတွေကိုလည်းအကြီးနဲ့ရေးပြရမယ် okay အခုစာပိုက်ကလေးကိုကြည့်ရအောင်နော် how are you မင်းဘယ်လိုလဲ teacher တို့က sentence တစ်ကြောင်းကိုစမယ်ဆိုရင် sentence တစ်ကြောင်းရဲ့အစမှာ capital letter အကြီးနဲ့ရေးပြရမယ်ပြီးလို့ရှိရင်မိကွန်းစမယ်ဆိုရင်လေ how are you ဆိုတော့မင်းဘယ်လိုလဲဆိုတော့ teacher တို့ကမိကွန်းမိရဲ့ statement ဖြစ်ပါပြီ okay လားအဲ့တော့မိကွန်းမိမယ်ဆိုရင် teacher တို့ကမိကွန်း question words တွေကိုအကြီးနဲ့ရေးရမယ်ပြီးလို့ရှိရင် sentence ရဲ့အဆုံးမှာ question mark ထည့်ပြရမယ် how are you ကကြတော့မိကွန်းမိရဆိုတော့ teacher တို့က h ကိုအကြီးနဲ့ရေးပြီးတော့ how are you ပြီးသွားမှာ question mark လေးထည့်ပြရမယ် okay နော်အဲ့ဒါနားလည်မယ်လို့ထင်ပါတယ်I met Titi yesterday. ငါမနေ့က Titi နဲ့တွေ့ခဲ့တယ်။ဘယ်မှာတွေ့ကြလဲ at the Bujo market. အော်ဒီမှာလည်းတွေ့ပြန်ပြီ။ Bujo ကဘာလဲလမ်းနာမည်ဖြစ်တဲ့အတွက် teacher တို့ကဘာနဲ့ရေးပြရမှာလဲ B ကိုအကြီးနဲ့ရေးပြရမယ်။ okay ရနော်။ Bujo market ဆိုတာက Bujo ဈေးကိုပြောချင်တာနာမည်ကိုပြောချင်တော့အကြီးနဲ့ရေးပြရမယ်။ okay She asked how you were and she said that she would like to hear from you. အဲ့ဒါကြောင့် she asked သူကမေးရဲ့ how you were မင်းဘယ်လိုနေလဲဆိုတာရဲ့မင်းရဲ့အကြောင်းလေးကိုသိချင်တယ်ဆိုတဲ့ဟာလေးကိုရေးထားတာအဲ့တော့ from you ဆိုတာကဘာဖြစ်တာလဲမင်းစီကနေကြားချင်တာဆိုတော့ teacher တို့ကပြီးသွားရင် full stop နောက်တစ်မျိုး period လို့လည်းခေါ်တယ် full stop ကိုချပေးရမယ် okay အဲ့တော့ဒါတကြောင်ကွာသူ့ရဲ့အကြောင်းလည်းသိချင်တယ်သူဘယ်လိုနေလဲဆိုတာကိုသိချင်တယ်အဲ့တော့ပြီးသွားပြီဆိုတော့ကျွန်တော်တို့ကနောက် sentence တစ်ကြောင်းပြန်စရင်ဘာနဲ့စပါလဲနောက် sentence တစ်ကြောင်းက the weather okay နော်
sentence တစ်တောင်ပြန်စမယ်ဆို teacher တို့က sentence ရဲ့အရှင်းမှာ capital letter အကြီးနဲ့ရေးပေးရမယ် the t ကိုအကြီးနဲ့ရေးပေးရမယ် the weather here is getting a little cooler ဒီမှာရှေ့ရတဲ့ဥပကတော့တဖြည်းဖြည်းချင်းပါပြလာပြီလေအေးလာပြီ and စာကြောင်းအောင်မပြီးသေးဘူးเนาะ and နဲ့ဆက်ထားတဲ့အတွက် teacher တို့က full stop period ချစရာမလိုဘူး and tomorrow we have our school sports ငါတို့ရဲ့ကျောင်းမှာအားကစားရှိတယ်မနေ့ဖြတ်ကြတယ်အဲ့လိုမျိုးပြောချင်တာဆိုအမပြီးသွားပြီဟုတ်တယ်မလားအနောက်ကဒေါ်အင်းမြင့်ဆိုတော့ဒီရှေ့ sentence နဲ့ဒေါ်အင်းမြင့်တွေကမဆိုင်တော့အဲ့တော့ teacher တို့က our school sports ပြီးရအောင်မှာ period လေး full stop လေးချပေးရမယ် The weather here is getting a little cooler and tomorrow we have our school sports period အဲ့တော့ပြီးလို့ရှိရင် teacher ကပါလေ sentence ကပြန်စပြီပြီးလို့ရှိရင်လည်းပြောထားတယ် number နာမည်တွေကိုဘာနဲ့ရေးမှာလဲအကြီးနဲ့ရေးမယ်အဲ့တော့ dot a မြင့် teacher ကနာမည်အစားလေးတွေကိုအကြီးနဲ့အကုန်ရေးမယ် okay လား dot a မြင့် is now our teacher dot a မြင့်ကအခုငါတို့ရဲ့ဆရာမဖြစ်နေပါပြီ and ပြီးတော့စကားလုံးကမပြီးသေးဘူးเนาะဘာနဲ့ဆက်ထားလဲ and နဲ့ဆက်ထားတော့ teacher တို့က full stop ချစရာမလိုဘူး I am studying for my test okay လားငါကအခု for my test ငါရဲ့စာမွေအတွက်ငါစာလေးလာနေတယ်ပြီးတော့နောက်တစ်မျိုးပါလဲဆိုတော့ teacher တို့က I နေကိုအမြဲတမ်းအကြီးနဲ့ရေးမယ် okay လား sentence အစမှာပဲဖြစ်ဖြစ် sentence ရဲ့နောက်ဆုံးမှာပဲဖြစ်ဖြစ် sentence ရဲ့အလယ်မှာပဲဖြစ်ဖြစ် I ကို teacher တို့ကအမြဲတမ်းအကြီးနဲ့ရေးမယ် I am studying for my test ငါရဲ့စာမွေအတွက်ငါစာလေးလာနေပါတယ်အဲ့တော့ပြီးသွားပြီဆိုတော့ full stop ချမယ် right son okay လား right ကို w ကိုအကြီးနဲ့ရေးမယ် son ငါစီမကြခင်စာပြန်ပါ your lovely friend မင်းရဲ့အချစ်ဆုံးတငယ်ချင်းမြင့်မြင့်ဦး teacher ကနာမည်ဆိုတော့အကြီးနဲ့ရေးပေးမယ် your lovely friend ဆိုတာအမှဘာလို့ကမလဲဆိုတော့ your wine ကို teacher တို့ကအကြီးနဲ့ရေးပေးမယ်မင်းရဲ့အချစ်ဆုံးတငယ်ချင်းဆိုပြီးတော့ပြီးသွားရင် comma လေးကုတ်ပြီးတော့မြင့်ကိုအောင်မှာရေးပေးရမယ် okay လား so that's the correct paragraph ဒါကမှန်ကန်တဲ့စာပိုက်မှန်ကန်တဲ့ letter လေးဖြစ်သွားပြီအဲ့တော့ teacher တို့ပြန်ဖတ်ကြည့်ရအောင်နော်20, ပြေရုပ် younger 20 December 1982 Dear AA, how are you? Question mark. I met Didi yesterday at the Bojo market. Period. She asked how you were and she said that she would like to hear from you. Period. The weather here is getting a little cooler and tomorrow we have our school sports. Period. Doimye is now our teacher and I am studying for my test. Period. Right, son. Period. Your lovely friend, nye. Okay. So, အမှဆိုရင်အကုန်လုံးနားလည်ကြမယ်လို့ဒီချက်ထင်ပါတယ်။ဒီချက်တို့ကနောက်ဆုံး sentence ပြီးသွားရင် full stop ချမယ် full stop ချပွားရင်နောက် sentence တစ်ချောင်းရေးခြင်း sentence အစကိုအကြီးနဲ့ရေးရမယ် C. Copy out the following using the correct form of the verb given in the brackets. Okay, ဒီဟာကြတော့ဗာလဲဆိုတော့ bracket ဆိုတာခွင့်စာခွင့်မိတ်ထဲမှာပေးထားတဲ့ verb တွေကို teacher တို့ကမှန်ကန်တဲ့ verb ပုံစံပြန်ပြောင်းပြီးတော့ပြန်ရေးရမယ် okay လား so အရင်ဦးဆုံး teacher က sentence လေးတွေကိုတစ်ထောင်ချင်းစီဖတ်ပြမယ်ပြီးလို့ရှိရင်ခွင့်စာခွင့်မိတ်ထဲက verb တွေကိုတစ်ခါတည်း correct form of verb ဖြစ်အောင်ပြန်ပြောင်းကြမယ်နော် okay so let's start it my brother is a policeman ငါရဲ့အကိုကရဲသားတစ်ယောက်ဖြစ်ပါတယ် a few nights ago ဆိုတာကလွန်ခဲ့သောညတစ်ညကလို့ပြောချင်တာ okay နော် ago အဲ့တော့ဒီထဲတို့ကစဉ်းစားကြည့်ရအောင် ago ပါသွားပြီ a few nights ago ဆိုတော့လွန်ခဲ့သောညဆိုတော့ဒီထဲတို့ကဒီ verb တွေကဘာ verb တွေဖြစ်မလဲဆိုတော့ verb 2တွေဖြစ်မယ် past tense တွေပဲအကောင်လုံးဖြစ်မယ် okay လား so
ကြည့်ကြရအောင်နော်ထပ်ပြီးတော့ A few nights ago he walked along a road when he suddenly heard a loud noise from a house nearby. A few nights ago လွန်ခဲ့သောညကတဲ့ he walked along a road သူကဘယ်ကိုလျှောက်တာလဲ a road အင်းရလမ်းမကြီးတိလျှောက်ကိုသူလမ်းလျှောက်နေတော့မှတဲ့ when he suddenly heard a loud noise from a house nearby အိမ်တအိမ်အနီးနားမှာတဲ့ကျင်းလောင်တဲ့အတန်တန်ကိုသူကြားလိုက်တယ်တဲ့ okay အဲ့တော့သူကလွန်ခဲ့သောညမှာဆိုတော့ဟုတ်တယ်နော်အခုမဟုတ်ဘူးအရင်တော့ကဖြစ်တာအဲ့တော့ဒီချေတို့ကဒီမှာ walk w a l k walk ကလမ်းလျှောက်တာသူက walk ဆိုတော့ the one ဒီချေတို့ကဒီမှာ the one မသုံးဘဲနဲ့ present tense မသုံးဘဲနဲ့ past tense ဆိုတဲ့ the two ကိုသုံးမယ်ဟုတ်ကဲ့နော်ဘာဖြစ်လဲဆိုတော့ ago လွန်ခဲ့သောရက်ကညကကိုပြောခြင်းလို့ walk ကိုဒီချေတို့က w a l k e d walk verb to ပေါင်းမယ်နော်အဲ့တော့ he walked along in a road when he suddenly hear ဟောဒီမှာ hear ပါလာတယ်မိ hear ကဘာလဲ the one ဆိုတော့ဒီချေတို့ကဘာပြောင်းပါလဲ verb to ပြောင်းမယ် h e a r d heart သူကြားခဲ့တယ်ဟုတ်ပြီနော် a loud noise ဆူညံနေသောအတန်ကို from a house nearby ဆိုတာအိမ်တအိမ်အနီးနားနေပြီးတော့သူကြားခဲ့တယ်အဲ့တော့ဒီချေတို့ပြန်ဖတ်ကြည့်အောင်နော်မှန်ကန်တဲ့ verb တွေနဲ့ပြန်ဖတ်တော့မှာနော်အခု A few nights ago he walked along in a road when he suddenly heard a loud noise from a house nearby. Okay, now the down no. My brother ran to the gate of the house and hurried into the garden. My brother ngai akugare to the gates of the house ဆိုတာကအိမ်တအိမ်ရဲ့အ gate ခုနကအတန်ကြားခဲ့တဲ့အိမ်ရဲ့တကားပေါက်စီကိုသူကဘာလုပ်တာလဲတီးသွားတယ်တဲ့ပြီးတော့ကြတော့ garden ဆိုတာကဘာလဲဥယျာဉ်တွေကိုဝင်သွားတယ်တဲ့အဲ့တော့ဒီချေတို့ကဒါဘာ tense အကြောင်းပြောနေရလဲသူအကူကြုံခဲ့တဲ့လွန်ခဲ့တဲ့ညအကြောင်းပြောနေရဆိုတော့ဒီချေတို့က verb to ဖြစ်မယ် are you and run က be the one verb to ပြောင်းမယ်ဆိုရင် run ရဲ့ verb to ကဘာလဲဟုတ်တယ်နော် I-E-N ran so my brother ran to the gate of the house and hurry H-U-R-R-Y hurry အလျင်အမြန်လျင်မြန်သော hurry ကလည်း the one ဒီကျတို့က verb to ပြောင်းမယ်ဆိုရင် H-U-R-R-I-E-D hurried okay နော် my brother ran to the gate of the house and hurried into the garden he knocked on the door of the house သူကဘာလုပ်တာလဲအဲ့အိမ်ရဲ့တကားကို knock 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 ဆိုပြီးတော့တကားခောက်တယ်တဲ့ knock K-N-O-C-K knock ကလည်းဘာလဲ present tense ဖြစ်နေတယ် the one ဖြစ်နေတယ်အဲ့တော့ဒီထဲတို့က verb to ပြောင်းမယ် okay နော် K-N-O-C-K-E-D knocked ဘာလုပ်တာလဲတကားခောက်ခဲ့တဲ့ he knocked on the door of the house အဲ့အိမ်ရဲ့တကားကိုသူခောက်ခဲ့တယ်တဲ့Okay, အစာမိုက်ကလေးကိုဒီချေတို့မှန်ကန်တဲ့ verb တွေနဲ့ပြန်ဖတ်ကြည့်အောင်နော် My brother is a policeman. A few nights ago, he walked along in a road when he suddenly heard a loud noise from a house nearby. My brother ran to the gate of the house and hurried into the garden. He knocked on the door of the house. Okay, now the part. Stop, stop! He shouted. He shouted. သူကဘာလုပ်တာလဲ aura shout က S-H-O-U-T shout the one ဒီချေတို့ကအခု past tense အကြောင်းပြောနေရဆိုတော့ shouted ဖြစ်သွားမယ် okay နော် S-H-O-U-T-E-D shouted. He shouted သူကအော်ခဲ့တယ်တဲ့ Then he take out his gun. Take out ဆိုတာကဘာလုပ်လိုက်တာလဲထုတ်လိုက်တာကိုပြောတာ his gunဆိုတာကတနက်သူ့ရဲ့တနက်ကိုသူကထုတ်လိုက်တယ်တဲ့အဲ့တော့ဒီမှာဆိုလဲတူတူပဲเนาะကွင်းစကွင်းမေထဲက take က the one ဒီချေတို့က verb to ပြောင်းမယ်ဆိုရင် TOOK took okay เนาะသူ့ရဲ့တနက်ကိုထုတ်ခဲ့တယ် then he took out his gun သူ့ရဲ့တနက်ကိုသူထုတ်ခဲ့တယ်တဲ့ just at that movement someone slowly opened the door
အချိန်ခဏလေးအတွင်းမှာ someone တစ်စုံတစ်ယောက်က slowly ဖြည်းညင်းစွာ the door ဆိုတာတကားကိုဘာလုပ်ခဲ့တာလဲဖွင့်ခဲ့တယ် okay ရနော် so ဒီမှာ bracket ထဲမှာ open ဖြစ်နေတဲ့ the one ဒီချေတို့ကဘာပြောင်းပါလဲ verb to ပြောင်းမယ် opened opened တကားဖွင့်ခဲ့တယ် just at that movement someone slowly opened the door okay နော် so next what do you want a boy asked him someone ဆိုတာဘာတူလဲဆိုတော့ကောင်လေးတစ်ယောက်ကတကားဖွင့်ပြီးတော့ what do you want မင်းဘာလိုချင်တာလဲဆိုပြီးတော့မိခဲ့တယ်တဲ့မိခဲ့တယ်ဖြစ်ရမှာပေါ့နော်ဘာလို့ဆိုတော့ဒီချက်တွေကလွန်ခဲ့တဲ့ညအကြောင်းပြောနေရဆိုတော့ ask the one verb to ဖြစ်ရမယ် asked asked are you a policeman မင်းကရဲသားကြီးလားတဲ့ရဲသားလားတဲ့ okay လား who fired that gun a movement ago ခုနလေးတွင်တော့ကဘယ်သူတနက်ကိုပစ်ခဲ့ရလဲတဲ့ okay ရနော်အဲ့မှာပစ်ခဲ့တာလေးဖြစ်သွားတော့ fire က the one ဒီချက်တို့က verb to ပေါင်းမယ်ဆိုရင် fired fired who fired that gun a movement ago my brother asked ငါရဲ့အကိုကမိခဲ့တယ် asked the one ဒီချက်တော့ verb to ပြောင်းမယ်ဆိုရင် asked asked ဟုတ်တယ်နော်ခုနလေးဒီနှုန်းကားတဲ့ဘသူတနက်ပြစ်ခဲ့ရလဲဆိုပြီးတော့ငါရဲ့အကိုကမိလိုက်တယ်တဲ့ what gun the boy asked in surprise အလိုအံ့ဩသိပြီးတော့ကောင်လေးကတဲ့ what gun ဘာလဲတဲ့တနက်လားတဲ့ဟုတ်တယ်နော်အဲ့လိုမျိုးအားတသိန်းနဲ့ဘာလုပ်လိုက်တာလဲမိခဲ့တယ်ဒီမှာ ask ပဲနော်မိခဲ့တဲ့ the one verb to ပြောင်းမယ်ဆိုရင် asked asked what gun the boy asked in surprise အော်တကြီးနဲ့ဟဲဘာလဲတဲ့ gun လားတဲ့တနက်လားဆိုပြီးတော့ပြန်မိခဲ့တယ်တဲ့ I be in the house all by myself ငါကဒီအိမ်မှာငါတယောက်တည်းနေနေတာငါတယောက်တည်းရှိနေတာလို့ပြောတယ် okay အဲ့တော့ be ရ the one ဆိုဒီချေတော့ verb to ပြောင်းမယ်ဆိုရင် I was in the house all by myself ငါဒီအိမ်မှာငါတယောက်တည်းရှိနေတာ and I did not see anyone with a gun ငါပြီးတော့တဲ့ဘယ်သူမှမမြင်ခဲ့ဘူးတဲ့ with a gun ဆိုတာကတစုံတစ်ယောက်ကိုမှတနက်နဲ့ငါမမြင်ခဲ့ပါဘူးတဲ့ that ဒါပေမဲ့ my brother can stay hear the sound of voice inside the house ဒါပေမဲ့ငါရဲ့အကိုကတော့တဲ့အတန်ဒီကိုပေါ့နော်အိမ်ထဲကအတန်ဒီကိုတဲ့သူကြားနေရတော့မယ်တဲ့ okay လားကြားခဲ့တယ်ပေါ့နော်အိမ်ထဲကအတန်ဒီကိုကြားနေရတော့မယ်ဆိုတော့ can က the one ဒီချေတော့အခုက past tense အကြောင်းပြောနေဆိုတော့ဘာပြောင်းပါလဲ could but my brother could stay hear the sound of voice inside the house then my brother hear a loud scream for help scream က or a loud scream ဆိုတာကျေလောင်နဲ့ or then for help ဆိုတာအကူအညီတောင်းပြီးရောကျေလောင်အော်နေအတန်ကိုငါရဲ့အကူကကြားခဲ့တယ်ဖြစ်ရမယ်နော် here ဒီမှာ here က the one ဒီချေတို့က verb to ပြောင်းရင် heard heart then my brother had a loud scream for help အကူအညီတောင်းနေတဲ့ကျေလောင်တဲ့အတန်ကိုသူကြားခဲ့တယ်တဲ့ he ran into the house သူကအိမ်ထဲကိုပြေးသွားတယ်တဲ့ ran ကဘာလဲ the one เนาะဒီချေတော့ verb to ပြောင်းမယ် he ran into the house and looked round the room okay လား round the room look around ဆိုတာကသူကြည့်တယ်တဲ့ရှောက်ပြီးတော့ကြည့်ရဲ့အခန်းကို okay လားအဲ့လိုမျိုးပြောချင်တာ look the one verb to ပြောင်းမယ် looked look round the room he ran into the house and looked round the room but ဒါပေမဲ့ he cannot see anyone else in the room သူဘယ်သူမှအခန်းထဲမှာရှိနေဆိုတော့သူမမြင်ခဲ့ဘူးဟုတ်တယ်နော် cannot က the one ဒီချေတို့က verb to ပြောင်းမယ်ဆိုရင် could not could not could not but he could not see anyone else in the room he see only a few chairs a radio and a television set
သူတွေ့ခဲ့ရတာဘာတွေလဲဆိုတော့ a few chairs ထိုင်ကုန်တစ်ကုန်ရဲ့ a radio တစ်ခုရဲ့ and ပြီးတော့ a television set ဆိုတာက TV တစ်ခုရဲ့ပဲသူကဘာဖြစ်ကလဲမြင်ခဲ့တယ်ဆိုတော့ see the one ဒီထဲတော့ပြောင်းရင် that to ပြောင်းမယ် he saw only a few chairs, a radio and a television sets. So အဲ့ချိန်မှာ I was watching a play on television, the boy explained. ကောင်လေးကဘာလုပ်တာလဲရှင်းပြခဲ့တယ်ဆိုတော့ explain ကိုချေတို့က verb to ပြောင်းရင် explained explain ရှင်းပြခဲ့သည် explain ရှင်းပြသည် explained ရှင်းပြခဲ့သည် okay လား I was watching a play on television ငါ TV မှာလာနေတဲ့ကြားဆက်တစ်ခုကိုငါကြည့်နေတာငါအဲ့လိုမျိုး the boy ကောင်လေးကရှင်းပြခဲ့တယ် okay နော် I was watching a play on television, the boy explained.အဲ့တော့အခုဒီချေတို့မှန်ကန်တဲ့ verb ပုံစံလေးနဲ့စာပိုင်ကလေးကိုပြန်ဖတ်ကြည့်ရအောင်ဒီချေနဲ့တူတူလိုက်ဖတ်ကြည့်နော် Okay, let's start. My brother is a policeman. A few nights ago, he walked along a road when he suddenly heard a loud noise from a house nearby. My brother ran to the gate of the house and hurried into the garden. He knocked on the door of the house. Stop, stop, he shouted. Then he took out his gun. Just at the movement, someone slowly opened the door. What do you want? A boy asked him. Are you a policeman? Who fired the gun a moment ago? My brother asked. What gun? The boy asked in surprise. I was in the house all by myself and I did not see anyone with a gun. But my brother could stay hear the sound of voice inside the house. Then my brother heard a loud scream for help. He ran into the house and looked round the room. But he could not see anyone else in the room. He saw only a few chairs, a radio, and a television set. I was watching a play on television, the boy explained.